အခုဒီ video သင်ခန်းစာမှာကျတော့ဒီ installation လုပ်ထားတဲ့ file ကိုdownload လုပ်ထားတဲ့ file installation လုပ်မှာပေါ့နော်ဒီမှာ download လုပ်ထားလဲပြီးသွားပြီဆိုတော့ဒီ download လုပ်ထားတဲ့ file ကိုနှစ်ချက်ကလစ်မယ်နော်ကလစ်တဲ့အခါကျရင်ဒီမှာ please wait while setup is loading ဆိုတဲ့ dialog box လေးတစ်ခုပေါ်လာလိမ့်မယ်အဲ့ဒါကိုခဏစောင့်နော်အဲ့ဒါပြီးရင်တော့သူကဘာပေါ်လာမလဲဆိုတော့ဒီသူ့ကို installation လုပ်ရမယ်နောက်ထပ် setup ဒီထပ်ပြီးတော့ပေါ်လာလိမ့်မယ်နော်ဒါဆိုရင်ဒီမှာ do you want to allow this app go to make changes to your device ဆိုတော့ပေါ်လာလိမ့်မယ်ဒါဆိုရင် yes နဲ့ပြလိုက်မယ်နောက်တစ်ခါ do you want to allow this app ဆိုတော့ yes ထပ်နဲ့ပြလိုက် okay အပြင်ဒီမှာသူကဘယ်ထဲမှာ install တင်မလဲနှစ်ခုဖြစ်သွားရနော်တစ်ခုပြန်ဖြတ်လိုက်မယ် yes အဲ့ဆိုဒီမှာဘယ်ထဲမှာ install တင်မလဲ Cydia program file တွေက Android တွေက Android Studio တွေမှာတောက်ပြီးတော့သူ့ဘာသာသူနေရာချပေးလိုက်မယ်နော်အကယ်၍ကိုကအဲ့လိုမျိုးအထက်မှာနေရာမချခြင်းဆိုလဲရတဲ့ကိစ္စမရှိကိုကဒီအောက်မှာပဲဖြစ်ဖြစ်တောက်ပြီးတော့Android Studio ဆိုပြီးတော့တောက်ပြီးတော့နေရာချပေးနော်ဒီအရှိရနာမည်လေးတော့ပါဖို့လိုလိမ့်မယ်အဲ့ဒါမှသူကပြန်ရှာတဲ့အခါကျရင်လည်းအဆင်ပြေမယ်နော်အဲ့ပြန် next နေမယ် this will remove all of the program and file under ဒီတဲကAndroid Studio ထဲမှာရှိတဲ့ file တွေအကုန်လုံးကိုလည်းဘာလုပ်လဲဆိုတော့ဖြတ်သွားမှာဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီ set ထဲမှာဒါတွေအကုန်လုံးရှိပြီးသားပေါ့နော်ရှိပြီးသားဆိုတော့ဖြတ်သွားပြီးတော့ဒါ install အသစ်ပြန်တင်မှာဆိုတော့ကျွန်တော်ဒါ yes နေလိုက်ပြီနော် okay ပြီးရပါတယ် setup guide တဲ့setup way guide you through the installation of Android Studio ဒါသူကလုပ်သွားလိမ့်မယ် next one နေဒါဆိုရင် Android virtual device ထည့်မှာလားကျွန်တော်တို့ Android virtual device တော့သုံးနေကြတော့မဟုတ်ဘူးဆိုတော့ဒီကောင်ကိုဖယ်ခဲ့မယ်နော်အခုဒီ video သင်ခန်းစာလိုက်လို့နေလို့ Android virtual device ပေါ့နော်ဒီခုန emulator နဲ့ပဲစမ်းကျင်တယ်ဆိုရဲသူကကြတော့ဒီ Android virtual device ကိုထည့်ခဲ့တယ်ပေါ့နော်ကျွန်တော်ကတော့မထည့်တော့ဘူးပြီးတော့ next နေမယ်ပြီးတော့မှဘာလုပ်မလဲဆိုတော့ browse လုပ်နော် browse တော့ဒီမှာဒီ Android Studio ရှိရမယ်လမ်းကြောင်းပြန်ပြီးနောက်တစ်ခါထပ်ပြီးတော့ရွေးခိုင်းတာနော် next နေပြီးဒီမှာဒါကတော့ဘယ် ID နဲ့လုံးဝလဲပေါ့နော်ဘယ်ဟာကိုဒီစလာခြင်းမှာဘာကိုလုံးဝလဲပေါ့နော် shortcut ပေါ့နော်ပြီးတော့ install ပြီးဒါဆိုရင်ဒါ installation လုပ်တာပေါ့နော်အခုမှစပြီး installation လုပ်မယ်ပထမတော့အရင်တော့မလုပ်ခဲ့သေးတဲ့လူဆိုရင်တော့ခုနလို undone လုပ်တာတွေပေါ့ဒါတွေလုပ်စရာမလိုဘူးပေါ့နော်တခါတန်းပြီးတော့ installation လုပ်တာရုံပါဟုတ်ပြီဒါဆိုရင် next နေမယ်နော်ဒါဆိုရင်တော့ finish ပြီးပါပြီနော် finish ဒါဆိုရင်သူကဒီမှာ chipmunk ဆိုရယ်ဒီ data နောက်ဆုံး latest version ပေါ့နော်ဒါ2022မှာထွက်ထားတဲ့နောက်ဆုံး version ဖြစ်တယ်နော်သူအရှိက Bumblebee ဆိုတဲ့ဟာထွက်တယ်အဲ့ Bumblebee ရဲ့အရှိက Artifact ဆိုတဲ့ version ထွက်လာပါနော်ကဲဒါဆိုရင်တော့သူကဒါ project ဒါကျွန်တော် set ထဲမှာဒါ project ရှိပြီးသား project data ကျွန်တော်ရေးပြီးသားပို့လို့ပေါ့နော်ဒီလိုမျိုးကြီးစပြီးတွေ့ရတယ်နော်project မရှိသေးတဲ့လူကကျတော့ဘယ်လိုစတွေ့ရမှာလဲဆိုတော့ဒီ project တွေမရှိသေးတဲ့ပုံစံပေါ့နော်အခုမှစပြီးတော့ဒီ installation လုပ်တဲ့ပုံစံကိုအခုမှ project စပြီး create လုပ်တဲ့ form တွေ့ရမှာပေါ့နော်ဒါမှ SDK ကို update လုပ်ခိုင်းနေဆိုတော့ဒါတွေကိုကျွန်တော်နောက်မှ update လုပ်မယ်အခုလောလောဆယ်တော့အခုမှစလုပ်တယ်လို့ဆိုရင်တွေ့ရမယ့်နေရာကိုသွားမယ်နော်close project နှိပ်လိုက်မယ်အခုမှစပြီးတော့လုပ်မဲ့လူဆိုရင်ဒီလိုမျိုးတွေ့လိမ့်မယ်နော်ဒီလိုပြောင်းကြီးတွေ့လိမ့်မယ်နော်အဲ့ဒါဒီလိုပြောင်းတွေ့လိမ့်မယ်ပြောင်းတွေ့မယ်ဆိုတော့ဟိုသူကဒီ installation လုပ်တဲ့အချိန်မှာလည်းသူကဘာသာသူ SDK တွေပိုင်းသူကဘာသာသူ down ပြီးသွားလိမ့်မယ်ကိုကဘာမှလိုက်လို့ဆရာမလို့သူကဘာသာသူနေရာချသွားလိမ့်မယ်နော်ဟုတ်ပြီအဲ့ဆိုတော့ SDK နဲ့ပတ်သက်ပြီးတော့တခြားရှုပ်ရှက်တော့ဘာမှမရှိဘူးသူကတော့ SDK ရှိမှအလုပ်လုပ်မဲ့ကောင်ဒါပေမဲ့ SDK ကိုသူ့ဘာသာသူဒီလိုအပ်တဲ့လူဆိုရင်အခုမှစပြီးတော့ installation လုပ်မဲ့လူဆိုရင်သူ့ဘာသာသူdownload ဆွဲပေးသွားလိမ့်မယ်နော် download ဆွဲရမယ်ဆိုတဲ့အကြောင်းကိုလည်းပြပေးလိမ့်မယ်နော်ကျွန်တော်ကရှိပြီးသားဆိုတော့ download ဆွဲရမှာမလိုတော့ဘူးအဲ့တော့ကျွန်တော်ဒီမှာစပြီးတော့
project တစ်ခုကိုစပြီးတော့ create လုပ်မှာပေါ့နော်အကယ်၍ဒီ video နဲ့မှမလုံတော့ဘူးကိုကဒီinstallation လုပ်တာမပြည့်စုံဘူးဆိုတော့နောက်ထပ် video တစ်ခုထပ်ပြီးတော့ကြည့်ပေါ့နော်နောက်ထပ်ကျွန်တော်ဟိုအရင် video လုပ်ခဲ့တဲ့ video တစ်ခုရှိသေးတယ်နော်အဲ့ဒါလေးကိုကျွန်တော်နောက်ထပ် video တစ်ခုနဲ့ထပ်ပြီးတော့ချိန်ပေးမယ်နော်ဟုတ်ပြီနောက် video သင်ခန်းစာကြားမှာကျွန်တော်ဒီ project ယူတဲ့ကိစ္စကိုသွားမယ်ပြီးတော့ project ထဲမှာရှိတဲ့ project structure လေးအကြောင်းနည်းနည်းရှင်းပြပြီးတော့ကျွန်တော် project တစ်ခုကိုစပြီးတော့ရေးကြမယ်နော်